Nale Bolo Yejida, Achashiba Mala. Baba Jabba, Baba Mari, Babilo, JD Vidigida, Chija Pitijabal, Mayen, Jambia Julia, Namlelo, Nale, Yuri Truma, Machibuno, Pudo, Piazoma, kinder Buddha Baba Dinaga, Pola, Edo, a Jambia Julia, Nale, Pia, a Pidon Hoja, Soma, Baramudi, Pio Piafika, Nida, Piafika, Nida, Pola, Poli, Venice, Lima. Hello, David Yamo, Nano Yabo Yi, Judah, no Zumbane, Pamwing and Ilima, Padita Zumbaza, Jambia Judia, Jan Senia, Raji de Be, Ola, Nuloma, Senia, Senago, Nuloma, no? Padiloma, Abiabi, Senia, Nuloma, Senia, or the Away Dachin, then Karari, Achin, Nimabe, then Karari, Chine, Padita Nivina, Yan, Nimabe, Padita Nivina, Bolin, Nayuria, Yan, Nimabe, Nayuri, Yan, Chowdarari, Bonimabe. ชอบบาดาเนี่ยบ่เนมาเวชอบบาดาเนี่ยบ่เนพระตากะติชี้ด้วยเป็นมาพระตาแลเนตาบ่เนมาเวพระตาติด้วยคาเวอุรณะบ่เนมาเวตายอรตนาติโดฐเนมาเวอุบาดาเนี่ยจี้ทวเนมาเวกันเนจูซาโรขันนาตาติเตยะอุยานายะเตยะหุบล่ะแล้วก็อุยานายะเตยะเลยขันนาตาติยะโลขันนาตาติยะเลยกันเนจูซาโลกันเนจูระติอุบาดาจี้ทวเนโลอุบาดาจี้ทวติ တဏှာတောထနေလို့တဏှာတောထသည်ဝေဒနာတွေခံစားနေလို့ဝေဒနာတွေခံစားနေသည်ဟောတာကဆက်သွဲနေလို့ဟောတာဆက်သွဲတာသည်ဓဝရချောပါရှိနေလို့ဓဝရချောပါလဲနာယုတ်ရထားလို့နာယုတ်ကလဲဟုတ်လားပရိသတ်နေဝิญဉ္ဉေနေမိလို့ပရိသတ်နေဝิญဉ္ဉေနေမိတာလဲသင်္ခါရတွေအထုတ်လို့သင်္ခါရတွေအထုတ်အသိစာမသိလို့ဟုတ်ဗလားတပည့်အနုလောမအစဉ်တိုင်းဆင်ခြင်လက်တော့ဖြစ်ကြောင်းကိုသိသည်အဖြစ်ကိုသိတယ်ပေါ့ဗျာပတိ
ဇရမရဥနာသေးမတွေ့ရင်ဥနာသေးချုပ်ဖို့စဉ်ဓာတိချုပ်မှာဓာတိချုပ်စဉ်ကာနေချုပ်မှာကာနေချုပ်မှာစဉ်ဥပါဒံချုပ်မှာဥပါဒံချုပ်မှာတဏှာချုပ်မှာအဲအစင်းနိုင်လေဆိုနောက်ကျောဆိုပြန်တော့နောက်ဘက်ဆိုအဝိဇ္ဇာချုပ်မှာဟုတ်ဘူးလားအဲ့တော့နောက်ကျောဆိုပြန်တွေ့တော့ချုပ်ကြောင့်ဝန်နာလေသည်အစင်းနိုင်လက်ပါတွေ့လိုက်တော့ဖြစ်ကြောင့်ဝန်နာလေသည်အာဖြစ်ချုပ်ဆိုတာဒီတရားတွေပြုတ်မှာပါလားဆိုမှဘောဓိပင်နဲ့ရွှေရင်မထိုင်အားထုတ်လို့တော့ဖြစ်ချုပ်ကိုဟုတ်လားဖြစ်ပြမြောင်ကြီးရတာဘုရားညာဖြစ်ပြကိုမုံတော်ယူနေပင်နာညာဖြစ်ပြတွေဆုံးကောင်းယူအဲမဲ့ညာဘုံညာဖရာလည်းသောတာပန်ငါစဖြစ်ရတာပဲနော်အားထုတ်လို့တော့ဖရာကြီးတန့်ဖြစ်ပြတော့အယူမမလိုက်ပါနဲ့ပရမတ်ကြီးအဲချုပ်ကဖြစ်ပြတွေဆုံးသွားတယ်သောတာပန်နောက်တော့ဒုတိယတည်းဖြစ်ပြမြင်တဲ့မုံနဲ့ဆုံးတဲ့တဂရကနောက်တကဖြစ်ပြမြင်တဲ့မုံနဲ့ဆုံးတဲ့အနာကနောက်တကဖြစ်ပြမြင်တဲ့မုံနဲ့ဆုံးတဲ့ယန္တာဘုရားလည်းယန္တာအကြည်သားကြီးပဲသူတို့ဘဝဘဝသံသရာကဘာလို့ဖြည့်ဘူးတဲ့ကုသိုလ်ထုတွေကကျေးဇူးတော်တတ်ပြီးတော့ညံတော်ပိုင်သွားတယ်နော်ဒါပေမဲ့အရတ္တမချင်းတွေ့ပေမဲ့လည်းဘုရားရဲ့ဘုရားဘုရားမကြီးပိုင်တယ်နမလို့အရတ္တမညံကတတ်ပြီးတော့ညံတဲ့အထွတ်တင်လဲတော့အဲတိတိယမန်းကမကြမ်းရအကုန်သိမြင်သွားပြီဩဟုတ်ပါလားတော်ဘုရားဖြစ်ကံညဘုရားဖြစ်ကံညဒီပြိဿဥပ္ပါဒ်ဆိုတာအကြောင်းတရားကျိုးတရားချင်းကြီးရသည်မြဲပဲအဲ့ဒါဘုရားတို့ဓမ္မရာနေရာမှာရှင်းစင်းလို့အောင်မိတာပါတော်ဘုရားဖြစ်အောင်ကြီးသီးပြီးတဲ့အကြောင်းတရားကျိုးတရားဆိုပြိဿဥပ္ပါဒ်ဒေသနာတော်ဒီဘုရားဘာသာမှာအရေးကြီးတကအရေးကြီးဆုံးဘောပြိဿဥပ္ပါဒ်တရားလည်းနဲ့နေတဲ့တရားလည်းအချာမကြီးပြိဿဥပ္ပါဒ်တရားမသိပါဘူးလေဒိဋ္ဌိကဖြစ်နေပါဘူးဝိသိကိစ္စဘယ်တော့မှသင်မမဟုတ်ဘူးဒီဒီမပြုတ်ဝင်းသိခဲ့ရမယ်တန်အပယ်လေးအပယ်တွင်နဲ့နေဦးကြနဲ့နေကြဦးမှာပဲကုသိုလ်ပြုလို့ဟုတ်လားကုသိုလ်ကမြောက်တယ်တော့သူပ္ပိရောက်လားအဲ့ဒီကုသိုလ်အချိန်ကုန်တဲ့ကမပြုတ်တဲ့ဒိဋ္ဌိကဆွဲချအတိလကုသိုလ်တွေထောက်တည်လို့အဲ့ဒီဟုတ်လားကုသိုလ်ကမြောက်တယ်တော့သူပ္ပိရောက်လားတိလကုသိုလ်အချိန်ကုန်တဲ့ကအပယ်လေးပါဆွဲချဒိဋ္ဌိကသမထဘာဝနာကျိုးစောဗြဟ္မပီတန်နေကုသိုလ်အချိန်ကုန်တဲ့ကဒိဋ္ဌိကပြန်ဆွဲချဟုတ်လားဒါပြန်ပြန်အကြမလို့တဲ့ကုသိုလ်မျိုးတွေပဲပြုခုခွေးကြတဲ့ပုံကိုယ်တွေကိုသံသရာခီးတယ်လို့ခေါ်သည်ပြန်ကြတာမလို့တဲ့ကုသိုလ်မျိုးကြအခုမှစကြိုးစားရတော့ခုမှတိတ်ကစားရတော့တိတော်မှဖြစ်ပြကိုမမြင်အောင်အမထုတ်နိုင်သေးပါဘူးခက်တုံညာကမကွယ်ဘဲဘဲဥမကွယ်သေးဘူးနော်ဟုတ်ပါလားဖြစ်ပြကလေးတစ်ချက်တော့အမြင်ရှင်းသွားတယ်ဆိုရင်အဲသံသရာသိရင်ရှင်းဖို့ညာနဲ့မှပြသွားပြီနော်အဲ့ဒီဖြစ်ဖြစ်တဲ့အမြင်ရှင်းသွားတဲ့ညာကိုဘုရားကိုယ်တော်မြတ်ကြီးကရောသကိုသတ္တရာဇီဝေအပတံဥရာယပြံဧကံဇီဝိတံသေယောပါတတဥရာယပြံဖြစ်ဖြစ်နဲ့ဘုရားမမြင်ပါပဲတရားအသက်ရှိနေတဲ့ဒီဖြစ်ဖြစ်နေရုံနေတော့အမှမြင်တဲ့ညာနေတဲ့ပြည်တရက်တာမြတ်သက်ရှိရသောတစ်ချက်သာမြတ်သက်ရှိရသောလောကလူရောကောင်းမြတ်သာသီမြတ်စွာဘုရားမိန့်ခွန်းဤ
ဒီညာနဲ့ရသေးဖို့အရေးကျွတင်းပြီကလားအစိတမေတ္တာဗုဒ္ဓဖြစ်တဲ့ဒိဋ္ဌိနဲ့ဝိသီကစားကိုအတိနဲ့ဖယ်ခွာပေးရတော့ညာရပညာလို့ခေါ်သည်ဟုတ်ဘူးလားအဲ့တော့မရှိတရားတွေအရှိတရားပေါ်မှာဖုံးထားတဲ့မရှိတရားတွေဖယ်ခွာချလို့အရှိတရားကြီးကပဲဥပဒနာရှုပွားတဲ့ခန္ဓာယုတ်နိုင်ညာအောင်ရောက်လာမှာဟောခန္ဓာယုတ်နိုင်ညာအောင်ရောက်လာတဲ့ခါကျတော့အဲမြဲသလားမမြဲဘူးလားမပြတ်ပင်လားပြတ်နေလားမပြောင်းမနေနေလားပြောင်းနေလားအကဲခံတော့အဲမြဲတာမတွေ့ရဟုတ်လားပြက်နေတာတွေ့ရတိရနေတာမတွေ့ရပြောင်းလဲနေတာတွေ့ရအဲမခိုင်းတဲ့သဘောတည်းတဲ့ညာနဲ့တွေ့လံအောင်မမြင်ပါလားဥဒ္ဒါပဲမခိုင်းပါပါလားပြက်နေပါလားပြက်နေပါလားဆိုတော့မှန်မြင်သွားပြီဩဟုတ်လားအဲ့ညာတို့ညာမဲ့လေးပိုင်းသေးဖို့ကြီးယုံနာခန္ဓာအမြင်ရှိအောင်ခန္ဓာကြိုးတင်တင်ပြပင်းလို့သဘောပေါက်တာပါမရှိတဲ့ခန္ဓာဝိသိကေသဟုတ်လားအတိမမိတ်သာဆိုတော့ဖယ်ခွာပေးရသည်ဒိဋ္ဌိကိုမခွာမဖဲမခွာပေးလို့ရှင်လေခန္ဓာကညာအောင်ရောက်မလာဘူးခန္ဓာမညာအောင်ရောက်မလာတဲ့ဝိပဿနာရှုပွားတဲ့အခြားမရှိဘူးဟုတ်လားရှုလာလဲငါပဲငါရှုလာပဲဖြစ်နေမှာပေါ့ဒိဋ္ဌိကနေရာတကနှောင့်ယှက်တဲ့တရားနော်ကောင်းတဲ့ဘာနဲ့မြောက်ဖို့လဲသူကနှောင့်ယှက်သည်မကောင်းတဲ့ဘယ်တွေပါရသောတွင်တွင်ထိုးချအဲပြစ်ချနေသည်ဒါပေမဲ့ကိုယ်လုံးကဘုံရန်သူဖရာရာသူဆိုလဲမှန်တာပဲဟုတ်လားဘုရားတပည့်သာမီးတန်းရမှန်ရန်သူဆိုလဲမှန်တာပဲဘာသာကြပါလာမားရရန်သူလဲမှန်တာပဲတရှိတတော်ကမှန်သမျှရန်သူအစ်စ်သည်ဒိဋ္ဌိနဲ့ဝိသိကိစ္စပဲဒိဋ္ဌိနဲ့ဝိသိကိစ္စတဲ့ကြီးတဲ့ရန်သူချားမရှိဘူးနော်ဟိုလောဘကိလေသာဒေါသကိလေသာမောဟကိလေသာကကောင်းကောင်းကိလေသာဆိုပေမဲ့လဲဟုတ်လားဒိဋ္ဌိပြုတ်ပြီးရင်မိသည့်ဒေါသကိလေသာကမှအပေမချတော့နိုင်မိသည့်လောဘကိလေသာကောင်းကောင်းမှအပေမချတော့နိုင်ဒီဒီမောဟကိလေသာကပဲအပေမချတော့နိုင်ဒိဋ္ဌိနဲ့တွဲတယ်ဟုတ်ပလားလောဘဖြစ်ပါမှပိတ်တာပေါ်မုံနိုင်သည်ဒိဋ္ဌိနဲ့တွဲတဲ့ဒေါသကိလေသာဖြစ်ပါမှငရဲကိုပြစ်ချနိုင်သည်ဒိဋ္ဌိနဲ့တွဲတဲ့မောဟကိလေသာဖြစ်ပါမှတိဋ္ဌံပုံကြီးကြည်ရနိုင်သည်တွဲဒိဋ္ဌိဓာပြုတ်ပြီးပါဟုတ်ပလားကောင်းကောင်းကိလေသာသုံးပါဆိုတဲ့လောဘကိလေသာဒေါသကိလေသာမောဟကိလေသာဘယ်ကိလေသာမှအပေမပြစ်ချနိုင်အပြေလေးပါးကိုခင်ဗျာလွတ်ရမရှိအောင်ပြစ်ချနေတဲ့လက်တဲ့ရန်သူတွေဒိဋ္ဌိပဲဒိဋ္ဌိရင်ဝိသေကေသကပါပြီးသားပဲသူတို့နှစ်ယောက်ကခွဲလို့မရဘူးနော်သူတို့ဆိုဘာပေါက်ထားပါခွဲလို့မရဘူးအညာမညာပစ္စည်းတွေသူတို့ဆိုဘာပေါက်ထားပါအခုကြတော့ဘုန်းကြီးကခင်ဗျားတို့ခန္ဓာပရိသတ်သုံးပါးတရားမနေ့ကသာနာတွေ့တဲ့ငါးပါးအပိုင်သင်ပေးပြီမှာအခုအဲ့ဒီကနေအကျိုးဆက်တွေစလာပြီနော်တပည့်မျက်စီဆိုတာအတွင်သံသရာချက်တဲ့တရားဟုတ်လားအစင်းပြုတ်လို့ယူပါလားအပြင်သံသရာချက်တဲ့တရားဒါပေမဲ့အာရဏသနပါတရားမှာပါပါသလားပါတယ်နော်ဟုတ်ပလားမျက်စိနဲ့စဉ်းနေတို့မြင်စိတ်ခန္ဓာဘွယ်ဘုညင်းနဲ့ခန္ဓာယုတ်ခန္ဓာလားနံခန္ဓာလားနံခန္ဓာမင်းဗဒံပါတပြိုင်နဲ့အเจ้าယုံနှပါကယူပဲခန္ဓာကျိုးအနာမခန္ဓာလေးပါမြင်နိုင်မြင်နိုင်ခန္ဓာဘဏပါဒါမြင်စိတ်လို့ပဲလို့မြင်စိတ်ပေါ်မှာသိတယ်ဒါဒီသိရတဲ့အထက်မှာမြင်သိပေါ်လို့မြင်သိပေါ်မှာသိလဲတဲ့မှာခန္ဓာဝါတရားကိုပါပါပါလားပါနေတယ်နော်တပြည့်မျက်စီကအတွင်သံသရာချက်တဲ့တရားဣတတိကယရဏအသိပြုဆိုယူပေါ်မှာအပြင်သံသရာချက်တဲ့တရားဘာဟိရာယရဏဟုတ်လားတပြည့်မြင်သိပေါ်လို့မြင်သိပေါ်မှာသိတဲ့တမာတိညာနဲ့မှာအာရဏဆန္ဒပါတရားမှာအကျုံဝင်ပါသလားကျုံဝင်နေတာပဲနော်တပြည့်မျက်စီကဟုတ်လားအတွင်သံသရာချက်တဲ့တရားဒွါရာအပြင်သံသရာချက်တဲ့အာယုံကာရကအခန္ဓာအာယုံကတိုက်တာဖြစ်ပေါ်လဲမြင်သိကအပွင့်တာတမြင်သိပေါ်လို့မြင်သိပေါ်မှန်သိတဲ့တမာတိညာနဲ့မှာတတ္တစီချပါတရားမှာအကျုံဝင်နေပါသလားတမြင်သိပေါ်လို့မြင်သိပေါ်မှန်သိတာဒီခန္ဓာအာယရဏဓာတ်သာနံတရားတွေအကုန်ကျုံဝင်နေသည်သူတို့ဆိုဘောပေါက်တာပါညာကခင်ဗျားတို့ဖြတ်မိတယ်ကလားမြင်တတ်တဲ့ညာသွားညာလာနဲ့ပြည်လုံးကြပဲသည်နော်တော့ဘုန်းကြီးကဩဒါမှဆရာတော်ဘုရားကြီးတေယုပြလေးနဲ့ဟောကြားဆုံးမသွားတာကိုဆိုကြားလေးလေးသဘောပေါက်လေးလေးဘုရားကုလမင်းကတရားဥဒ္ဓမဲ့ကြပါခင်ဗျားတို့ဘုရားတရားဥဒ္ဓမဲ့ကြဟောလက်ပုံလေးညီးပူးကြတာပဲဟုတ်လားခြေတာပင်သဝကီတို့ဟောတာကဒုက္ခသစ္စာခေါ်တယ်ဟေးဟုတ်လားဒါဒုက္ခသစ္စာလို့ပဲသမုဒိသစ္စာကဘလို့ကွာအဲ့တော့မဂ္ဂသစ္စာနဲ့ခြေဖြတ်နိုင်မှာမှဥနာသိချက်ကိုနိဗ္ဗာန်တော်မှာဆိုတဲ့ဒီလိုတဲ့သစ္စာရောက်ကြတော့မှာပေါ့ဟုတ်ကဲ့လားအဲလက်ကလေးတွေချိုးပြီးတော့ပုံစံပြပြီလားဟောကြဆုံးမသွားတာသူတို့ဆိုဘောပေါက်ထားပါရှင်းဟောရှင်းကြလားအဲဒါပြင်ခဲတို့ခွက်တိရုပ်မပြမပါပါပဲနဲ့
တရားမြင်အောင်ပြန်ဟောလို့မဖြစ်ဘူးတော့ခွက်သေးဥပြနဲ့သဝိဒေသနာတော်စီမဟုတ်ရဲ့ဘူးအရင်ကမပြောခဲ့ဘူးလားတဲ့မဟုတ်တရားဟောကြားဆုံးမှာဓမ္မဂရိကတိုင်းတို့စီမူမပြတ်အောင်ဖက်သေးဥပြလေးနဲ့လေတရားမြင်အောင်ပြန်ရှင်းပြဆုံးပါတရားစီခန္ဓာပရိသတ်မှာယူလဲကျွန့်ကျင်နားလေတော့အဲရှင်းပြဆုံးပါတရားစီကဲတိကွက်နဲ့နေကွက်တော့သဘောပေါက်အောင်ဘုံညာရှင်းပြပြီးပြီနော်သူ့ဘွယ်နဲ့လေးဘွယ်တော့နောက်ရလာလိမ့်မှာပေါ့ဟုတ်လားတရားဘွယ်မပြီးခင်တော့ခင်ဗျားသိရမှာပါပဲတဘောကပေါက်ကြလားဒီတရားတွေကိုခင်ဗျားလက်တန်းဘယ်လိုလုပ်ပြီးဒီကမြင်အောင်ထင်အောင်ဟောလို့ဖြစ်မတယ်လေတော့ဘုန်းကြီးတို့ဟောတဲ့တရားကတရားသားတက်တက်ကြီးတယ်မြင်အောင်ထင်အောင်ဟောတဲ့တရားဟောမြင်အောင်ထင်အောင်ဟောတဲ့နည်းနော်ကြည့်လို့ရမဟုတ်ဘူးဆရာတော်ဘုရားကြီးလည်းမဟုတ်တရားကဘယ်လိုဟောရလဲအဲ့လိုသိုးပြီးတကယ်တော့ပြင်ပြပြီးတော့ရှေ့ကနေဟောပြနေတာပဲတဲ့နေ့စဉ်နာကြနေရတာပဲဆရာတော်ဘိတ်ခေါ်တယ်ဒီမှာအပူပါပါသလားမပါဘူးเนาะတရားသားတန်နာမယ်ဟုတ်ပါလားဘုန်းကြီးတို့လည်းတရားသားတန်နာမယ်တမင်ကြီးတရားမောတယ်ပြောနေတလုံးမှမပါကုရုဇာရနဲ့သုတ်တန်တရားတွေနဲ့နဲ့မှမပါအပဒံသက်သေပြကြသက်သေထူကြလို့တဲ့အခါကြတာအခါကာလကြာမှအဲအမဒံလိုအားမှာဘုန်းကြီးတို့ကအဲဘယ်ဝဘယ်ဘယ်ဘယ်နိဗ္ဗာန်တော်ကဘယ်လိုလေးဆိုထားပါလားဒါတော့ပဲပြောနိုင်တာဟုတ်ဟုတ်လားဇာလန်တွဲကြီးကိုဒီကားတခါတည်းနိုင်နှမ်းသာစဉ်ဟောနေလို့တရားသားနောက်ကြရဲ့မှာဟုတ်သူလူတော်ပေါက်ထားပါအဲ့တော့ဟိုဟာတွေကဘုရုဇာလန်တွေကနားထောင်ကောင်းတယ်အဲ့ဒါဘုရုတို့ရွှေဘုံမှာတရားဓမ္မချင်းမြင်တဲ့ခါကာလတုန်းကတခါကြီးတော့ကဘုန်းကြီးကိုရှောက်ဘူးတယ်ဆရာတော်ဘုရားတဲ့တခြားဆရာတို့ဟောသုတ်တန်တရားတဲ့အရှင်ဘုရားတို့ဟောတဲ့သိစရာတဲ့ဘယ်လိုခြားနာမှုရှိပါသလဲဘုရားတဲ့ဘုန်းကြီးကိုမိကုန်ထုတ်မှုတယ်တကကြီးလို့သုတ်တန်တရားဆိုတော့ကသူများအကြောင်းနားလေရတာလို့ကုသိုလ်ရတာဘောလို့တတ်တာတရားတက်စီတာဘောလို့သစ္စာတရားကိုเจ้าကိုနားလေရတာဟုတ်ပလားမဲ့ဖို့ရဖို့ကြီးတယ်ပဲလို့တကကြီးကြိုက်တာယူဘောလို့ကုသိုလ်ရတဲ့တရားနဲ့မဲ့ဖို့ရတဲ့တရားတကကြီးကြိုက်တာယူဘောလို့ပြောလေရတယ်ခင်ဗျားတို့လည်းအဲ့လိုခြားနာတတ်ပါစေသုတ်တန်တရားကသူများအကြောင်းနဲ့နားလေရတာဇနကမင်းကြောင့်လားဇနကမင်းအကြောင်းနားလေလေရတာအဲ့ဒါသူများအကြောင်းဟုတ်ဗလားတီမီမင်းကြောင့်လို့ဟောတော့လေတီမီမင်းသာသူများအကြောင်းနားလေရတာကုလို့ရတယ်ဘောတတ်တာတရားဖြစ်တယ်ဘောဟုတ်ဗလားအဲ့ဒီသစ္စာတရားကျတော့ကိုเจ้าကိုနားလေရတာမဲ့ဘိုးရလို့ဘိုးကြီးတယ်ပဲဒီလိုခြားလားအောင်မေတာပါဒါမဲ့ကုလို့ရတဲ့တရားကတစ်မျိုးမဲ့ဘိုးရတဲ့တရားကတစ်မျိုးဒီခဲတို့ဘဲကျို့မြို့ကိုပြေကြလားကုသဖြစ်ခြင်းလို့တရားပွဲလာရောက်သခန်းဝင်နေကြလေလားမဲ့ဖို့ကျုံကတရားသခန်းဝင်ရောက်အာထုံနေကြလေသလားအဲတာနာရင်းအနှစ်သာရကမဲ့ဖို့ရအကျိုးငါဖျက်ကုရမိတ်သာတော်မူထားကြတာကမဲ့ဖို့အကျိုးငါအပေလေးပါနဲ့လက်သေးကချင်းကပြကြလေသတိကုနာသေးလို့အနှစ်ပေါင်းကမှလည်းအရောက်တက်လှမ်းနိုင်ကြလေသတိဒီကျိုးနှစ်မျိုးအလို့ငါဘုရားကိုရမကြီးတဏ္ဍာရမူထားခဲ့ပြီသည်ဘုန်းကြီးပြတာမြင်မမြင်ကြလားအပယ်လေးပါးကလည်းလွတ်ကင်းကြသေးသည်ဥနာသီလို့နှုတ်တော်ကတက်လန်းနေတော့ကြိုးစားထုတ်နိုင်ကြသေးသည်ဟုတ်ပလားဒါပေမဲ့အကောင့်တရားတွေသိမ့်တိုင်းနိုင်ကြသေးသည်အစိုးရတည်းလည်းဥသာဝေအောင်အထုတ်နိုင်ကြသေးသည်တလူတွေဘောအဲ့တော့ခန္ဓာဖြစ်စဉ်ကလွဲပြေကလာလည်းကဲတော့တင်ပြတဲ့အချာမရှိဘူးနော်တို့အနေနဲ့ဆုံးတရားအခက်အခဲဆုံးတရားအသိမှုဆုံးတရားပြပါမယ်ခန္ဓာယုံနာဖြစ်ကြောင်းတရားနဲ့ဖြစ်ကြိုးတရားတွေဒီတည်းပဲတနည်းပြအကြောင်းတရားအကျိုးတရားဒီတည်းပဲတနည်းပဋိစ္စသမုပ္ပါဒရားတွေပဲတနည်းပြသစ္စာတရားတွေပဲတန်ခိတ်ဒီနာပိစုပါဒနခန္ဓာပိဒုက္ခသစ္စာလူရင်းတို့ချင်းအချင်းအပြည့်ဟောမှသင်ခန္ဓာငါရတာခန္ဓာငါပါရတာဒီဒုက္ခသစ္စာရတာပဲဘာသစ္စာရတဲ့အဲ့ဒါလေးကိုဟောရပေမှာဘောသူခန္ဓာကြောင့်ဟောနေသစ္စာတရားပဲဟုတ်ပါလားသုတ်တန်နဲ့ဟောနေခင်ဗျားတို့အရာသုတ်တန်ဟိုဘုဒ္ဓเจ้าနဲ့ဟောနေအရာသုတ်တန်တရားပဲသူတို့တော့ပေါက်ပေါက်ထားပါတနည်းပြခန္ဓာပြပြဟောတဲ့တရားမှမှန်တော့သစ္စာတရားလို့ခေါ်သည်သစ္စာတရားသစ္စာလို့ဘယ်လိုတရားမှမအောင်မင်းလဲခန္ဓာပြပြတဲ့တရားသစ္စာတရားခန္ဓာကအပြစ်မမြင်မြင်ဟောနေတဲ့တရားသစ္စာတရားခင်ဗျားတို့ခင်ဗျားတို့အချစ်လာသောခန္ဓာအမြတ်နိုးဆုံးခန္ဓာအတွေ့တာဆုံးခန္ဓာအကျဉ်းသာဆုံးခန္ဓာယူအပြစ်မမြင်မြင်ရှင်းဟောတဲ့တရားသစ္စာတရားလို့ခေါ်သည်မရှိတဲ့အပြစ်တွေကိုဟောနေရပါလားဆိုတာရှိတဲ့အပြစ်တွေကိုမြုံရှင်းပြနေရသည်ဟုတ်ပလားခန္ဓာဆိုတာကခင်ဗျာဥနာတိခေါ်အောင်ရောခန္ဓာလို့ခေါ်သည်ဒုက္ခပရိဒေဝဒုက္ခဒေါမနကဥပယတာတွေကိုပေါက်ပွားနေတဲ့နေရာကိုခန္ဓာလို့ခေါ်သည်အပယ်လေးပါးဆွဲချတဲ့တရားသေးကြီးကိုခန္ဓာလို့ခေါ်သည်
ဟုတ်ပလားဟုတ်ဘူးနတ္တိခန္ဓာသမဒုက္ခဒုက္ခတကဒုက္ခတမခန္ဓာရတဲ့ဒုက္ခတဲ့ကြည်တဲ့ဒုက္ခအာမရှိခမဲတခုဘသူနဲ့အတူနေခန္ဓာနဲ့အတူနေခန္ဓာရဒုက္ခတွေကတခြားတခြားတရားတွေကလာပေးတာခန္ဓာကပေးနေတဲ့ဒုက္ခတွေလားဥပိ္ပယဘသူကပေးနေနာပိ္ပယဘသူကပေးနေသီဝသိညာဘသူကဆွဲခေါ်နေအပေလေးပါးဘသူကပြစ်ချနေခန္ဓာမရှိအပေလေးပါးကြတာမလို့ဘူးဟုတ်ပလားခန္ဓာကို၅ခုတင်းနဲ့ဒိဋ္ဌိကပြစ်ချတော့အပယ်လေးပါးရောက်ကြတာပေါ့ဟုတ်ပလားခင်ဗျာခန္ဓာရောခန္ဓာလို့မမြင်ပါပဲနဲ့ငါပဲသူရောပဲရောက်ကြပဲမင်းမပဲပုဂ္ဂိုလ်တ ত্ত্ব ဝါပဲထင်နေကြတော့ကြည့်တာကခန္ဓာသိတာကငါပုဂ္ဂိုလ်တ ত্ত্ব ဝါ तू ကရောက်ကြလေးပဲ तू ကမင်းငါလေးပဲဟုတ်ပလားရှိတာကခန္ဓာသိတာကပုဂ္ဂိုလ်တ ত্ত্ব ဝါဟုတ်ပလားရှိတာကခန္ဓာသိတာရောက်ကြမင်းမအရှိနဲ့သိနဲ့မကိုက်တော့မကိုက်တဲ့အသီးကမင်းတို့မှာအမှန်မြင်တဲ့ဉာဏ်မရှိဘဲနဲ့အမညာရင်လည်းခင်ဗျားတို့တက်တလုံးသက်ရမင်းအမနေရာသွားသူပြစ်ချခြင်းခံရတာပဲဒီလိုသဘောပေါက်ထားပါသဘောတော်ပါတဲ့စကားတွေတဘာဝတရားတွေဘုံညာဟောနေတာသဘောပေါက်ဟောနေတာနော်ဟောတာလေးလေးဟုတ်ပလားသဘောပါလေးလေးဟောတာလေးလေးသဘောပါလေးလေးသဘောပေါက်ဟောမှသဘောမိကြမှာမသဘောမိကြမှာဟောဟုတ်ပလားသဘောတရားတွေညာနဲ့ငုံပြီးမှလည်းခင်ဗျားတို့အဲအမှန်မြင်တဲ့ညာတို့ညာများလေးရကြလားအမှားသိညာမှာဟောရှင်းပါရှင်းကြလားတပြန်ပြောကြအောင်ဆိုမျက်စိနဲ့အသင်းနဲ့တို့အမြင်သိခန္ဓာဘွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနံခန္ဓာလားနံခန္ဓာနံခန္ဓာမင်းပထမတစ်ပြိုင်နဲ့တပြိုင်အကြောင်းယုံဘာကယူပဲခန္ဓာကျိုးကနာမည်ခန္ဓာလေးပါမြင်နိုင်မြင်နိုင်ခန္ဓာဘဏ္ဍပါနောက်ကခန္ဓာမိုင်းပါတရားအဲမြင်သိပေါ်လို့မြင်သိပေါ်မှသိရင်ခန္ဓာအရှိအမှန်သိတဲ့ဗာညာယာနေဘယ်ဒီနေဥဒါကွယ်နေမိစ္ဆာဒီနေဥဒါကွယ်နေတက္ကဒီနေဥဒါကွယ်နေအတ္တဒီနေဥဒါကွယ်နေအတူတူပဲနော်အဲမိစ္ဆာဒီပြုတ်ကြတော့မိစ္ဆာဒီနေဥဒါကွယ်တော့ဘယ်တကားမှပိလားတမာတိတိညာယာနိဗ္ဗာန်လည်းမမရလားအဲတော့လေပြန်ပြေးကြည့်အာယုံဒွာရာဆိုတော့ယုံတစ်ပါးတောင်းအကြောင်းတိုက်တယ်မှပြည်စီလာသည်ငါရီသူရမြင်ရသလားမြင်သိသလားမြင်သိကလေးပေါ်သလားအာယုံဒွာရာလို့ယုံတစ်ပါးအကြောင်းတည်းသူမှပြည့်စည်ရသည်ယောက်ျားမိန်းမတဲ့မြညာသလားမြင်သိကလေးပေါ်သလားအာယုံဒွာရာလို့ယုံတစ်ပါးအကြောင်းတည်းသူမှပြည့်စည်ရသည်ပုဂ္ဂိုလ်တတ်တော်တဲ့မြညာသလားမြင်သိကလေးပေါ်သလားပေါ်တဲ့မြင်သိကိုခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနံခန္ဓာလားနံခန္ဓာမင်းပါတပါးတပြိုင်တည်းသူရဲ့အကြောင်းယုံတစ်ပါးကယူပါခန္ဓာအကျိုးအနာမခန္ဓာလေးပါမြင်နိုင်မြင်နိုင်ခန္ဓာပါနှစ်ပါးခန္ဓာမင်းပါတရားအမြင်သိပေါ်လို့မြင်သိပေါ်မှသိခန္ဓာအရှိအမှန်သိတဲ့ဘာညာယာနေသင်ရှားရှိတဲ့တရားသက်ကာယခေါ်တာကိုဟုတ်ပလားဒါဖြင့်ခန္ဓာမိုင်းဘာတရားအမြင်သိပေါ်လို့မြင်သိပေါ်မှသိခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥဒါကွယ်နေမိစ္ဆာဒိဋ္ဌိနဲ့ဥဒါကွယ်တော့ဘယ်တကားမှပိလားတမာဒိဋ္ဌိညာညာတော့နိဗ္ဗာန်လည်းမမရလားအဲဒါဘုရားအမွေဒါသံသရသို့မွေဖះမွေခံနိုင်ကြပါမှာသံသရာသိုးမွေနဲ့ဥသာပွဲကြမည်ဖះမွေလက်မခံနိုင်ခြင်းသက်မဆက်ခံနိုင်ကြသေးပါမူဟာသံသရာသိုးမွေကအဲအပေါ်တက်လာမည်သူတို့ကပေါက်ထားပါဒါမှဟုတ်ဘူးလားအမှန်ညာပုတ်တန်တန်ကိန့်အောင်ကျူးသားနိုင်ကြပါမှာအမှားပြောက်ကြမှာနော်အမှားပြောက်မှာအပေလေးပါအမှားနေရအပေလေးပါဘေးကကင်းဝေးကြမှာဘောသူတို့ကပေါက်ထားပါနောက်ကအကြောင်းမကသွားကြမှာနော်မြင်သိသောဝိညာဏခန္ဓာလေးသည်တရားပြမကဖန်ဆင်းလို့ပွားသလားအာယုံဒွာရာဤသောဂျုံတပအကြောင်းတိုက်ဆင်းမှဖြစ်သေးတာလားမြင်သိသောဝိညာဏခန္ဓာလေးအလွတ်အဲတကူအချိန်တွေကဖန်ဆင်းလို့ပွားသလားအာယုံဒွာရာဤသောဂျုံတပအကြောင်းတိုက်ဆင်းမှဖြစ်သေးတာလားမြင်သိသောဝိညာဏခန္ဓာလေးအလွတ်လို့ပေါ်လာသလားအာယုံဒွာရာဤသောဂျုံတပအကြောင်းတိုက်ဆင်းမှဖြစ်သေးတာလားဒါမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှန်ဝင်မြင်တော့ဘာစင်နေခုမှဘာညာရနေတဲ့ဝိသိကိတာကအကြောင်းတရားဘက်ကအပေတကားမပိလားသမာဓိတိညာညာအကြောင်းတရားဘက်ကနိဗ္ဗာန်လည်းမမရလားဒါပေအကြောင်းတရားအကျိုးတဲ့ခန္ဓာ၅ပါးယူဟုတ်ပလားပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမလုံးညာခမဲကျုပ်တို့တွေသည်အကြောင်းဘက်ကလည်းအပေရောက်ကြမရှိဘာစင်နေလို့အကျိုးဘက်ကလည်းအပေရောက်ကြမလို့ဘာပြုတ်နေလို့အဲဒီပြန်အကြောင်းတရားအကျိုးတရားနားလည်ရခြင်းသည်
ဒိဋ္ဌိလည်းပြုတ်သည်ဝိသီးကလည်းပြင်းသည်အပေတကားလည်းပိသည်နိဗ္ဗာန်လည်းမှာလည်းရနေသည်အကျွမ်းတော့ပေါက်တယ်ဒီလိုဆိုဘောပေါက်ထားပါဟုတ်ပါလားဒါမှမဟုတ်ခင်ဗျားတို့ကဒါအဘိဓမ္မာလို့လည်းခန္ဓာအဘိဓမ္မာလို့လည်းခေါ်တယ်နော်သစ္စာဒေသနာလို့လည်းပြောနိုင်သည်ဒီလိုဆိုဘောပေါက်ထားပါဒါမို့တိတိယောင်ယောင်နဲ့ဟုတ်ပါလားခင်ဗျားတို့ညံဒိမ့်နေကြနေနဲ့နော်ဒါမို့တိယုပ္ပယလေးတွေရှင်းပြဖို့ကျတော့အဲလုံလောက်တဲ့အခင်းချင်းကလည်းရထားပါအောင်ပါဘုန်းတို့မဟုတ်ဘူးကြီးဖွဲ့ယူကြီးဟောတဲ့ခါကျတော့ပြပွဲလေးကအနန္တပေလောက်အလျားသုံးပေတော်ကလေးအခွက်လေးချထည့်တာလည်းလေးငါခွက်လောက်နဲ့ဘာမှလုံးမဖြစ်ဘူးနဲ့ဘုန်းကြီးဟောမဲ့ဆိုတော့เออกูไต่ตาเนี่ยโหสนิทไปอยู่อ่ะดิแต่ไอ้ไอ้เบาะจะพุงตะบ้วยเว้ยพุงตะบ้วยเพียงจองทุบใส่ท่าเลยอ่ะดิพุงตะบ้วยจะทุบไป3อ่ะเปียตะนิดมาตะบ้วยกูอ๋อมกุฎเนี่ยเบลเนี่ยห่อเนี่ยบาเลยมั้ยเลยอ้อมไม่มีดิเบเสียรอมาก็ไม่ปิมาเยบาหูตัวก็อุปนิยะสิสิสนะดีแต่ห่ออย่ามาเว้ยဘုန်းကြီးတို့ကကိုယ်စကိုင်းမဟုတ်ဘူးရတာကိုကိုယ်မချင်းကိုကိုချင်းတာမဟုတ်ဘူးကိုကူကမွန်တင်တာလည်းမဟုတ်ဘူးထောင်ပုတ်ကလေးလှုပ်ပြီးတော့ချင်းမြင့်လေးရှိတယ်အရင်တော့ကဟိုးအရင်တော့ကနှစ်ပေါင်း30ကျော်40လောက်က50လောက်ကပဲထားပါတော့နှစ်ပေါင်း50လောက်ကပေါ့လေမန္တလေးကထွန်းလာဟိုတယ်တကူတည်းပဲရှိတယ်အဲ့တုန်းကထွန်းလာဟိုတယ်ကြော်ညာချက်ကလေးပေါ့ထွန်းလာဟောတဲ့ဆိုမရောက်ဖူးသေးများကာလာပါလို့မန္တလေးမြို့ဆိုရောက်ဖူးပြီးမဆိုနိုင်အဲ့ဒါလေးထွန်းလာဟောတဲ့ကြောင်ညာတာလေးအဲ့ဒီဥပမာလိုပဲဟုတ်ပလားသကိုင်းတော်ရုံမိုးကုတ်ရည်သားလို့မရောက်ဖူးသေးများကာလာပါလို့မိုးကုတ်ယောက်ျားအစ်တို့မဆိုနိုင်ဒီလိုဆိုပေါက်ထားပါဟုတ်ပလားပြောရတာအတော့နာနာပဲနော်ဒီကိန်းတို့မိုးကုတ်ရိုးကြီးမိုးရည်တော့လာရအာမတုမှုမအားမရအာလာရအာမတုနိုင်ကြအာမတုဘူးကြသေးပါမူကမိုးကုတ်ရိုးကြီးသိလို့မဆိုနိုင်နောက်တခါဘုန်းကြီးတို့ငယ်တုန်းကအိုးမက်ဂဇင်းတွေထဲမှာစေးကြော်ညာလေးခုတော့မရှိတော့ဘူးเนาะစေးဝယ်ရင်ဒီစုစာမှာသိချရသည်တဲ့အဲ့ဒါလေးရှိတယ်เนาะတိပ္ပတရားဆိုရင်လည်းဝိပဿနာတရားဆိုရင်မိုးကုတ်မှာသိချရသည်ဟုတ်ပါလားနော်ကမုတ်ကုတ်ချင်းတူပေမဲ့လေသကိုင်းတောင်ရုံမုတ်ကုတ်ရိတ်သားမှာမုတ်ကုတ်အဲတရားမှာသိချရသည်ဒီလိုဆိုပေါက်ထားပါနောက်တခါကာတွန်းဆရာကြီးဥပါကျန်ရဲ့ဟိုအောင်စုပန်ထီလက်မှာကြော်ညာတာလေးရှိတယ်နော်နည်းနည်းအသက်ကြီးတဲ့တခါဆိုသိတယ်နော်တခါလို့သမိုင်းတို့သိတယ်နောက်ပေါက်လေးတော့သိကြမှာမဟုတ်ဘူးအောင်စုပန်ထီလက်မှာကဘယ်လိုကြော်ညာလဲဆိုတော့တဲ့အခင်းချင်းလေးကဒါကအခန်းထဲကဒကာကြီးနဲ့ဒကမာကြီးဒါကအိုးအလှပြင်ကနဲ့သမီးကလှပြင်နေတယ်အဲ့လိုကိုသမီးကလှပြင်နေတယ်ဒါကဧကမှာကတမက်လောင်းကအဲစတိုင်ကြကြနဲ့ထိုင်းနေတယ်အဲ့ဒီမှာအဖိုးကြီးပေါ်ကြအဲ့တမက်လောင်းရဲ့အိတ်ထောင်ထဲမှာအောင်စုပန်ထီလက်မလေးပေါ်ပြထားတယ်အဲ့ဒီမှာအဖိုးကြီးပေါ်ကြတိုင်မင်းတာကိုဟေးဧကန်းရောက်တဲ့တငယ်ကိုသမီးနဲ့သဘောမတူဘူးလို့ကြတိပြမပြောလိုက်နဲ့ဟုတ်ကွာသူ့ရောင်ထဲမှာအောင်စုပန်ထီလက်မှာတွေ့တယ်အဲ့ဆိုင်ကတိတ်ပေါက်တာပဲအဲ့လိုဟိုအဲ့ဒါအောင်စုပန်ထီလက်မှာကြောညာဖို့ကာတွန်းဥပါကျန်ရဲ့အဲထက်မြက်ပေါ်လွင်တဲ့ကာတွန်းကလေးပေါ့ဟုတ်လားဟေးအိမ်ရှိမှာရောက်နေတဲ့ငယ်ကိုတမီးနဲ့သဘောမတူသဘောမတူလို့ကြတိပြမပြောလိုက်နဲ့ဟုတ်လေသူ့အိမ်ထောင်ထဲမှာအောင်စုပန်ထီလက်မှာတွေ့တယ်ဒီဆိုင်ကတိတ်ပေါက်တာပဲတဲ့အဲ့ဒါဥပမာဥပမေယပြောကြပါသို့မုဟုယောဂီတွေလည်းဘုန်းတို့တရားဝင်နဲ့လာရောက်နာကြအထုံညာမုဟုယောဂီတွေလည်းသောတပံမဖြစ်မနအရိယသကမတက်လန်းနိုင်လို့ယတိပြမပြောလိုက်ပါနဲ့သူတို့ညာအိတ်တော်ကမှသူလသောတပံညာလက်မှာကိုယ်စီနဲ့ပါဒီဥပါနေတဲ့သိအရိယတွေဖြစ်ကြတာပဲဒါဥပမေယအဲ့လိုခြားနာလို့အောင်မိတာ
ကိုယ်ပမာဏကိုယ်သဘောပေါက်ကြပါသေးဟုတ်ပါလားဘုရားတရားစကားဝင်ရောက်အာထုံညမဟုတ်ယောဂီကိုအရိယမဖြစ်နိုင်ဘူးယတိပြမပြောလိုက်ပါနဲ့အိုးသူညာအိတ်ထောင်ထဲမှာသုလသောတပညာလက်မှကိုယ်ဒီနဲ့ပါဒီဥပနေတရားကြီးကသိအရိယဖြစ်ကြတာပဲဟုတ်ပါလားအဲတောင်းကိုခင်ဗျားတို့ဘုန်းကြီးကသုလသောတပညာနေဘာကြောင့်ပြန်နှွှေးပေးနေလဲဆိုတာခဲ့ညာအိတ်ထောင်ထဲအတင်းထည့်ပေးနေတာပဲလည်းမလို့ချင်းလို့ပြစ်ချမထားကြတဲ့ဟုတ်ပါလားဟောတဲ့ပုံညာမြင့်မြင့်နေဟောနေလိုက်တဲ့ယောဂီရဲ့နည်းနည်းနှိပ်နေကိုရတယ်နော်ဟာတဲ့ပြောဖြေရမတွေ့ရဘူးတက်တက်ကြွားကြယူတာမတွေ့ရဘူးဖြစ်ဒီပြပွဲကပိုင်းနေပဲဒီနော်ညနေကြတော့မှခင်ဗျားတို့ရှေ့တိုးပြီးတော့မှဒီပြပွဲပဲအခြေတည်ပြီးတော့မှပြီးစီစီချင်းမြင်သွားမှာသူလူသဘောပေါက်တာပါဒါပဋိစ္စသမုပ္ပါဒရားဟောနေတာပဲကာထတကာဏဖြစ်နေတော့တင်ပြနေတာပဲဒါဒိဋ္ဌိနဲ့ဝိသီးကဖဲခွာပေးနေတာပဲဒါသမာဓိညာဘုရားအမွေခံအောင်ချင်းမြင်နေတာပဲသူလူသဘောပေါက်တာပါပြန်ပြီးတော့အနာတလည်းကြောက်မှာနော်မျက်စိနဲ့ဆင်းနေတော့မြင်စိတ်ခန္ဓာဘွယ်ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှာပရပါဒပြိုင်နေတယ်အဲ့ကြောက်ယူနှပါကယူပဲခန္ဓာကျိုးကနာမ်ခန္ဓာလေးပါအဲ့မြင်နိုင်မြင်နိုင်ခန္ဓာဘယ်နှပါဒုက္ခခန္ဓာမှာဘာတရားအဲ့မြင်စိတ်ပေါ်လို့မြင်စိတ်ပေါ်မှသိရင်ခန္ဓာအရှိအမှန်တည်းရဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥဒါကွယ်နေဒါမိစ္ဆာတွေနဲ့ဥသာခွဲတော့အပေတကမပိလားသမာဓိဉာဏ်ဝါနမကိန်တော်နိဗ္ဗာန်မှာမရလားဒါအကျိုးတရားဘက်ကကျေးဇူးများနေဖို့ဟုတ်ပါလားနောက်တကားအကြောင်းတရားဘက်ကသွားကြအောင်နော်ပြည့်စိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြန်မှာကဖန်ဆင်းလို့ဘွားကလားအာယုံဒွါရာတိသောဂျုံတစ်ပါးအကြောင်းတိုက်တဲ့မှာဖြစ်သေးတာလားပြည့်စိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာလေးသည်တကူရှင်တွေကဖန်ဆင်းလို့ဘွားကလားအာယုံဒွါရာတိသောဂျုံတစ်ပါးအကြောင်းတည်းစုံမှာဖြစ်သေးတယ်လားမြင်သိတဲ့ဝိညာဏခန္ဓာလေးအလုလိုပေါ်လာလားအာယုံဒွါရာတိသောဂျုံတစ်ပါးအကြောင်းတည်းစုံမှာဖြစ်သေးတယ်လားတဲ့မြင်သိတဲ့ဝိညာဏခန္ဓာအကြောင်းမှောင်မြင်တော့ဗာစင်နေပါလေကိုယ်မှာဗာညာရနေပါလေဝိသီးကသာအကြောင်းတည်းဘက်ကအဘယ်တကမပိလားအဲကိုယ်မှာအကြောင်းတရားနားလည်ပုံမှန်နေပါနဲ့မှာအမြတ်မထွက်လားအဲဒါဖြင့်အကြောင်းတရားအကျိုးတရားနားလည်ရတာဒီဒိဋ္ဌိလည်းပြောသူဝိသီးကလည်းသင်သည်အရင်ရှင်းပြကြတဲ့ဝိညာဉ်သင်္ခါရကြောင့်ခန္ဓာငါးပါးဖြစ်တုံးကအတိတ်ကြောင့်ကြောင့်ပိစုံပန်အကျိုးရှင်းပြ၍ဟုတ်ပါလားအတိတ်ကြောင့်ကြောင့်ပိစုံပန်အကျိုးကာလနှစ်ပါးနဲ့တွေ့ဆာ၍ဒိဋ္ဌိဝိသီးကဖဲခွာပိသည်ခုကြတော့အဲမျက်စိပိတ်တာပဲစဉ်ဟုတ်ပါလားမြင်ပါမလားမျက်စိဖွင့်လိုက်အာယုံတစ်ခုမမြင်ပါလားမြင်ရမှာလားတဲ့အကြောင်းကလည်းဘယ်ကားလားပိစုံပန်အကြောင်းကလည်းဘယ်ကားလားအကျိုးကလည်းဘယ်ကားလားပိစုပန်ပိစုပန်အကြောင်းကြောင့်ပိစုပန်အကျိုးကိုရှင်းပြ၍ဒိဋ္ဌိနဲ့ဝိသီးကဖဲခွာပေးသည်ဟုတ်ပါလားဝိပဿနာရှုရတော့ပိစုပန်ပေါ်စေပဋိစ္စသုံးပါးကိုဝိပဿနာရှုရမှာကိုကိုအတိတ်ကလာရသိအောင်လို့ခင်ဗျားတို့ပြန်ရှင်းပြရတာပါဟုတ်ပါလားအတိတ်ကြောင့်တရားနဲ့ပိစုပန်အကျိုးခန္ဓာ၅ပါးအဲ့ဒါကာလနှစ်ပါးနဲ့တွေ့ဆာ၍ဒိဋ္ဌိနဲ့ဝိသီးကဖဲခွာပေးသည်ခုကြတော့ဟုတ်ပါလားပိစုပန်အကြောင်းကြောင့်ပိစုပန်အကျိုးကလည်းဘယ်ကားလားပိစုပန်အကျောင်းကလည်းဘယ်ကာလအကျိုးကလည်းဘယ်ကာလပိစုပန်အကျောင်းကြောင့်ပိစုပန်အကျိုးပေါ်တော့ရှင်းပြပြီပိစုပန်အကျိုးတရားတဲ့မှာဟုတ်လားပုဂ္ဂိုလ်သက်တော်မှာပါတော်ကြောင့်ဗာဒီတိပြုံးပိစုပန်ခန္ဓာဖြစ်ကြောင့်အမှန်မြင်တော့ဗာသင်နေဟုတ်တယ်မဲ့အကျောင်းနဲ့အကျိုးပဲအကျောင်းတရားအကျိုးတော့နှစ်ပဲလုံးမှာပို့မှာဗာညာညာနေဒီအကြောင်းတရားအကျိုးတရားကိုပုဂ္ဂိုလ်အကြောင်းတရားအကျိုးတရားခန္ဓာ၅ပါးကိုယောက်ျားမင်းမပုဂ္ဂိုလ်သက်တော်လုံညာခမင်းကျိုးတို့ဒေရူသည်အကြောင်းဘက်ကလည်းအပဲယောက်ျားမကြီးဘာသင်နေလို့အကျိုးဘက်ကလည်းအပဲယောက်ျားမလို့ဘာပြုံနေလို့ဒီအကြောင်းတရားအကျိုးတရားကပြိဿုံမာတရားနားလေတာသည်ဒိဋ္ဌိလည်းပြုံသည်ဝီသီးကလည်းဒီအပဲတကားလည်းပြိသည်ကိုယ်မှနိဗ္ဗာန်လည်းမလည်းရသွားသည်ခြေသူကိုများကြပါဗလားကဲနာနာပိုင်းတရားတော်ကြပါအောင်သူ